မတော်ကြီးလို့ခိတ်ခေါ်ပြီးတော့ဂုံပြုရဲ့အတွက်ဒီတော်စုဝင်ကြီးနဲ့ဇိုင်းတိုင်းကိုစလဲပြီးအများကြီးကျေးဇူးတင်ပါတယ်။ကျမမထင်လက်မထင်ပတ်မှတ်ခဲ့ပါဘူး။ဒီလိုပဲရိုးရိုးထမင်းစားပွဲဖိတ်တယ်လို့ပဲထင်ခဲ့တာပါ။ဒီလိုပြောတဲ့ခါကျတော့ကျမမထင်မှတ်ခဲ့လို့အများကြီးလဲကျေးဇူးတင်တယ်။နောက်ပြီးကျမတို့အားလုံးကြားမှာဒီလိုညီညီညွတ်ညွတ်နဲ့တယောက်ကိုတယောက်ထောက်ပံ့ကျင်တဲ့ကူညီကျင်တဲ့စိတ်ဓာတ်တွေရှိတာကိုလည်းကျမအင်တာမကိုဝင်သားပါတယ်။ဆိုတော့ကျမတို့နိုင်ငံဟာအခုသိပြီးတော့အရေးကြီးတဲ့အခြေအနေကိုရောက်နေပါပြီ။ကျွန်မခဏခဏပြောပါတယ်။ကျွန်မတို့နိုင်ငံဟာအခုတနည်းအားဖြင့်ပြောမယ်ဆိုရင်အခွင့်အရေးတွေအဖယ်လန်းနေများနေတဲ့အချိန်အခါဖြစ်တယ်လို့အန်ဒီတွေလည်းများနေတဲ့အချိန်အခါမှာရောက်နေတယ်လို့ကျွန်မပြောပါတယ်။ဒီလိုအခွင့်အရေးတွေအခွင့်အမ်းတွေသိများနေတဲ့အချိန်မှာဆိုလို့ရှိရင်မှန်မှန်ကန်ကန်ရွေးချယ်နိုင်ဖို့ဟာအင်တာမအရေးကြီးပါတယ်။ရွေးချယ်မှုမှားသွားလို့ရှိရင်ဒီအခွင့်အရေးတွေဟာနောက်ဘယ်တော့မှပြန်ရမလဲဆိုတာကျွန်မတို့မှတ်ဆလို့မရပါဘူး။ဒါကြောင့်မလို့ဒီအချိန်ဟာအခွင့်အရေးတွေခွင့်လန်းရင်များလို့ကိုအင်မတန်မှတိမ်တိမ်မွတ်မွတ်နဲ့တတိနဲ့ဝိရိယနဲ့ကျမတို့ကြိုက်တွေ့ရမယ့်အချိန်ဖြစ်ပါတယ်။အဲဒါကြောင့်မလို့အဓိကကတော့ညညွတ်ရေးပါပဲ။ညညွတ်ရေးအတွက်ကျမတို့အမျိုးသားညီညာဆေးရေးလမ်းကိုလျှောက်မယ်ဆိုတော့ကျမတို့အစရွေးပြောခဲ့တဲ့ကိစ္စပါ။ကျမဒီမိုကရေစီရေးတော်ပုံထဲမှာစပြီးပါဝင်ကြတဲ့အဓိကရည်ရွယ်ချက်ကတော့ဒီနိုင်ငံဟာအင်မတန်မှစီးလုံးညညွတ်ပြီးတော့တို့တက်တဲ့နိုင်ငံဖွံ့ဖြိုးတဲ့နိုင်ငံကဘာနေပြီးတော့လေးစားရတဲ့နိုင်ငံတခုဖြစ်စေချင်တယ်ဆိုတဲ့စိတ်ဓာတ်ရှိခဲ့ပါတယ်။ဒီလိုဖြစ်မှလည်းကျမတို့ရဲ့နောင်မျိုးဆက်တွေဟာဒီကဘာအလယ်မှာတင်းတင်းကြပ်ကြပ်နဲ့ရပ်တည်နိုင်မှာပါ။ဒီတခြားကျမတို့အိန္ဒိယနိုင်ငံတွေနဲ့စာလို့ရှိရင်ကျမတို့နိုင်ငံဟာအနောက်မှာရောက်နေရဆိုကျမတို့သိပါတယ်။ဒါပေမဲ့လည်းဒီလိုအနောက်ဆုံးမှရှိလို့ကိုအရင်တုန်းကသွားခဲ့တဲ့နိုင်ငံတွေရဲ့အမှားတွေအမှန်တွေကိုကျမတို့ချင့်ချင်ပြီးတော့ကျမတို့အကောင်းဆုံးဘယ်လိုဖြစ်အောင်လုပ်မလဲဆိုတာအင်းကြီးနိုင်တိုင်းနိုင်ငံတွေနဲ့လွတ်သွားမယ်ဆိုလို့ရှိလို့ရှိရင်အရှိရသွားတဲ့သူတွေကိုကျမတို့ကြော်တက်နိုင်မယ်လို့ကျမယုံကြည်ပါတယ်။ကျမတို့ရင်းနေတုန်းကဆိုလို့ရှိရင်ကျမတို့ကလွတ်လပ်ရေးအရာပီးကာစားကာလမှာကြီးပြင်းခဲ့တဲ့မျိုးဆက်ပါ။အဲ့ဒီတုန်းကဆိုလို့ရှိရင်ကျမတို့ကဘာအလယ်မှာဆိုရင်ဗမာတွေဟာအင်တာမလေးစားခံရပါတယ်။ကျမတို့ကလည်းကိုယုံကြည်မှုအပြည့်နဲ့ငါတို့လိုလူဘယ်လိုရှိသေးလဲပေါ့နော်ဒီကျွန်တော်တို့နိုင်ငံဟာကိုယ်လွတ်လပ်ရေးလဲကိုရအောင်လို့တိုက်ယူနိုင်ခဲ့တယ်တိုက်ယူလဲတိုက်ယူနိုင်ခဲ့တယ်ဆွေးနွေးတဲ့နည်းနဲ့လည်းရယူနိုင်ခဲ့တယ်ပထမတော့တိုက်တယ်စစ်နည်းနဲ့လုပ်တယ်နောက်ပိုင်းကျတော့နိုင်ငံရေးနည်းနဲ့ဆွေးနွေးညှိနှိုင်းတိုင်ပြီးတော့ပြည်သူလူထုမနာဘဲနဲ့လွတ်လပ်ရေးကိုရအောင်လုပ်နိုင်ခဲ့တယ်ဆိုပြီးတော့ကျွန်တော်တို့အင်တာမဂုဏ်ယူပါတယ်ဒီအပြင်ဒီလိုဒုတိယကမ္ဘာစစ်ကြီးဖြစ်ပြီးကာလအချိန်ကာလမှာတောင်မှကျမတို့နိုင်ငံမှာဆိုလို့ရှိရင်ပညာရေးအရာ၊ကျန်းမာရေးအရာဒီကမ္ဘာလုံးကနေပြီးတော့လေးစားရတဲ့အဆင့်တစ်ခုရောက်အောင်လို့ကျမတို့စောင့်ဆောင်နိုင်ခဲ့ပါတယ်။အဲ့ဒီလိုလုပ်နိုင်ခဲ့လို့ကျမတို့ရဲ့ music တွေဟာကိုယ့်ကိုယ်ကိုယုံကြည်ခြင်းအပြည့်အဝနဲ့ဒီကမ္ဘာလုံးကိုစင်ခေါ်ရဲတဲ့တပ်ပြည့်ရှိခဲ့ပါတယ်။အခုကျမတို့လူငယ်တွေကိုလည်းဒီလိုတပ်ပြည့်ပြန်ပြီးတော့ရှိစေချင်တယ်။ဒီလိုတပ်ပြည့်ပြန်ပြီးတော့ရှိဖို့ဆိုလို့ရှိရင်ကျမတို့ကအခုခေတ်မှာအရင်တုန်းကကျမတို့ရက်တီနိုင်ခဲ့သလိုကျမတို့ရဲ့နိုင်ငံရပ်တည်နိုင်အောင်လို့အားလုံးဝိုင်းပြီးတော့လုပ်ရမယ်။ကျမတို့နိုင်ငံဟာကဘာနေပြီးတော့လေးစားရမယ်။ကဘာနေပြီးတော့အားကျရမယ်။ကဘာနေပြီးတော့ကူညီသင့်တဲ့နိုင်ငံ၊မိတ်ဆွေလုပ်သင့်တဲ့နိုင်ငံဆိုပြီးတော့မြင်ရမယ်။အဲ့ဒီလိုအမြင်ရှိလာပြီဆိုလို့ရှိရင်ကျမတို့ရဲ့နောက်မျိုးဆက်တွေအတွက်ကျမတို့အာမခံချက်ရပြီပဲ။နောက်ဆုံးကျတော့ကျမရန်ကန်ရေးအရာပြောရမယ်ဆိုလို့ရှိရင်အဆိုလေးတစ်ခုရှိပါတယ်အဆိုလေးကတော့ရိုးရိုးလေးပါရိုးရိုးလေးပါဆိုပြီးတော့ဗမာလူဓာတ်ရိုက်ဘာသာပြန်တဲ့အခါမှာတော့နည်းနည်းတော့ခက်ပါတယ်အဲ့တော့ကျမကနားလဲအောင်ပဲဟိုအများနားလဲလွယ်အောင်ပဲဘာသာပြန်ကြည့်ပါတယ်သူတို့အင်္ဂလိပ်လူကြတော့ politician နဲ့ statesman တို့ခွဲခြားပြီးတော့ပြောလို့ရတယ်ဗမာလူကြတော့သိပ်ပြောလို့မရအောင်နိုင်ငံရေးသမားလူပဲပြောရတာပေါ့နော်အဲ့တော့ကျမကတော့ဒီလိုပြောကြည့်ပါတယ်ဟိုသိခါရှိတဲ့နိုင်ငံရေးသမားနဲ့လုတ်စားတဲ့နိုင်ငံရေးသမားဆိုပြီးတော့ကျမဒီလိုပဲခွဲပြီးတော့ပြောချင်ပါတယ်အဲ့တော့ဘီလိုဒီအဆိုလေးရဲ့အတိတ်ပဲကပါလဲဆိုတော့လုတ်စားတဲ့နိုင်ငံရေးသမားများဆိုတာဟာတဲ့နောင်ရွက်ောက်ပွဲအတွက်ပဲကြည့်တယ်တဲ့တကယ်သိခါရှိတဲ့နိုင်ငံရေးသမားများဆိုတာနောင်မျိုးဆက်တွေအတွက်ကြည့်တယ်တဲ့အဲ့တော့ကျမတို့အခုနိုင်ငံရေးလုပ်နေတဲ့ပုဂ္ဂိုလ်တွေအားလုံးဟာနောင်မျိုးဆက်တွေအတွက်ကြည့်တဲ့နိုင်ငံရေးသမားများဆိုတာဖြစ်စေချင်တယ်ဒီအချိန်မှာဒီလိုကောင်းမွန်တဲ့အစဉ်လာတွေအမြင့်တွေ့အောင်လို့ကျမတို့လွတ်သွားနိုင်မှသာချင်းကျမတို့တမိုင်းပေးတာဝန်ကိုကျေမယ်လို့ကျမဒီလိုပဲစိတ်ထဲမှာရှိပါတယ်အဲ့တော့အခုကျမတူတော်လေးကိုရောက်လာတာဆိုလို့ရှိရင်တနည်းမပြည့်သေးပါဘူးဒါပေမဲ့ဒီလိုတနည်းမပြည့်သေးတဲ့အချိန်မှာဆိုလို့ရှိရင်
တခြားပါတီတော်တော်များများဟာကိုစလေတွေနဲ့ကျမတို့တူတူအလုပ်လုပ်ရပါတယ်တူတူဟိုစွတ်တော်ထဲမှာလည်းလိုရတယ်ကော်မတီတွေကော်မရှင်တွေပါပဲလိုရတယ်အဲ့တော့ကျမဘာတွေးခဲ့လဲဆိုတော့ဥပမာကျမတို့အခုလေဗရောင်းတောင်နဲ့ပတ်သက်တဲ့ကော်မရှင်မှာဆိုလို့ရှိရင်အဲ့တန်ခိုင်ဖွံ့ဖြိုးရေးပါတီကကိုယ်စားလှယ်ပါပါတယ်ဒါပေမဲ့ဒီလိုပါတဲ့အခါမှာကျမတို့အလွတ်လွတ်တဲ့နေမှာအင်တာမအဆင်ပြေပါတယ်ဟိုပါတီဆွဲနေတယ်လုံးဝမရှိပါဘူးဒီအလုတ်ကိုကျမတို့လုတ်တဲ့အလုတ်ကိုအောင်မြင်ဖို့အတွက်အားလုံးကနေပြီးတော့တက်တက်ကြွကြွနဲ့တကယ့်ကိုစိတ်ရင်းစေနာကောင်းနဲ့လုတ်ထားဖို့ကျမတို့တွေ့ခဲ့ရတယ်အဲ့ကျမတို့အတူတူလိုလုတ်သွားတဲ့အခါမှာကျမရုံရုံကြီးကြီးနဲ့တာဝန်ထွက်လို့ရတယ်ရုံရုံကြီးကြီးနဲ့တာဝန်အနှင်းလို့ရတယ်အဲ့ဒီလိုကျမတို့ကြားထဲမှာယုံကြည်မှုကိုအခြေခံပြီးတော့လုံနိုင်လို့ဒီကော်မရှင်ရဲ့အလုပ်ဟာဒီလောက်ထိရောက်တယ်လို့ကျမဒီလိုပဲယူဆပါတယ်ကျမတယောက်ချင်းလုံးလို့မရပါဘူးအဲ့တော့ကျမတို့ဝိုင်းကူတဲ့အချိန်မှာကော်မရှင်ထဲမှာပါတာအစိုးရဌာနများကလည်းပါပါတယ်ဒီနိုင်ငံရေးပါတီတွေကလည်းပါပါတယ်အဲကြွန့်ကျင်တဲ့ပုဂ္ဂိုလ်တွေလည်းပါပါတယ်ဒါပေမဲ့ကျမတို့အားလုံးဟာဒါသဘောတည်းနဲ့လုပ်တယ်နဲ့အတူတူဆိုတာဘယ်လိုသဘောလဲဆိုတော့အကောင်းဆုံးဖြစ်အောင်လို့ကျမတို့လုပ်တယ်ကျမတို့ကော်မရှင်ရဲ့အလုပ်ဟာဒီနိုင်ငံနဲ့ဒီနိုင်ငံသူနိုင်ငံသားတွေကိုအကျိုးပြုရမယ်ဆိုတဲ့စိတ်ဓာတ်နဲ့ကျမတို့လုပ်သွားတာပါအဲ့တော့လုပ်သွားတဲ့အောင်မြင်မှုဟာအောင်မြင်မှုတဲ့ဒီအောင်မြင်မှုရအောင်လုပ်သွားနိုင်ဖို့ကိုကျမအများကြီးချိန်တော့ပါတယ်ဒီလိုကျမတို့ကော်မရှင်အဖွဲ့ဝင်တွေကပါတီဆွဲမရှိဘောနော်ပါတီဆွဲမရှိဘူးနောက်ပြီးတော့သူတို့ကတော့နိုင်ငံရေးသမားတို့ကတော့အာဒီဝန်ထမ်းဆိုတဲ့စိတ်လည်းမရှိဘလို့မှအဲ့ဒီလိုတယောက်နဲ့တယောက်ခွဲခြားတဲ့စိတ်မရှိဘဲနဲ့ပူပေါင်းဆောင်ရွက်တဲ့ဟာကအဲ့ဒါကိုအောင်မြင်မှုပါဒီပါတီရဲ့ဒီကော်မရှင်ရဲ့အလုပ်ရဲ့အကျိုးဆက်ကတသက်ဒီလုံပုံလုံကြီးကကျွန်တော်တို့အတွက်အဓိကအောင်မြင်မှုလို့ကျွန်တော်ဒီလိုပဲမြင်ပါတယ်အဲ့တော့ကျွန်တော်တို့နိုင်ငံအတွက်လည်းဒီလိုပဲကျွန်တော်တို့စဉ်းစားနေခြင်းလေကျမတို့ဥပေါင်းဆောင်ရဲ့ပုံကျမတို့အတူတူလုပ်ပုံအဲ့ဒါဟာကသာတကယ်အောင်မြင်မှုဟုတ်မလားမဟုတ်ဘူးလားဆိုတာကိုဆုံးဖြတ်မှာပါဒီအကျိုးဆက်ကတော့ကျမတို့ထင်သလောက်လေချက်ချင်းဖြစ်ချင်မှဖြစ်မယ်ကျမတို့ထင်တာလေလေပုံရှင်မှပုံမယ်ဒါပေမဲ့အဓိကတော့ကျမတို့လုပ်ပုံလုံကြီးကျမတို့အချင်းချင်းတူဖို့တူထားတဲ့စေတနာတူဖို့တူထားတဲ့သစ္စာတူနဲ့တူလက်တွဲပြီးတော့ဆောင်ရဲ့ပုံဆောင်ရဲ့နည်းတွေကမှန်ကန်လို့ရှိရင်အဲ့ဒီလုပ်ပုံကသာအောင်မြင်ခြင်းပဲလို့ကျမအဲ့ဒီလိုပဲစိတ်ထားစေတယ်။အဲ့ဒီလိုကျမတို့စိတ်ထားမယ်ဆိုလို့ရှိရင်သူအကျိုးဆက်တွေကအလိုလိုအမှန်တိုင်းကျမတို့ရလာမှာပဲ။ဒါကြောင့်အခုကျမတို့ဒီလိုအဲကျမတို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဝင်တို့ကိုဒီတိုင်းတိုင်းကိုယ်စားလှယ်တွေနဲ့ပြည်ထောင်စုဝန်ကြီးကိုယ်တိုင်ဒီလိုဖိတ်ပြီးတော့အဲညစာရှားကျွေးညစာရှားပွဲကိုဖိတ်တယ်ဆိုတာဒါပုစမဆုံးဒီလိုဖြစ်တဲ့ကိစ္စပါ။ကြောင်ကျမလည်းခရောပြောတဲ့နေလည်းအားလည်းတင်သွားတယ်အင်တာမှာလည်းဟိုဝင်တာပါတယ်အင်တာမှာလည်းကျေးဇူးတင်ပါတယ်။နောက်လည်းကျမတို့တနေ့နဲ့တနေ့စားတဲ့တကူတိုးပြီးတော့အားလုံးပူးပေါင်းပြီးတော့ဆောင်ရွက်နိုင်မယ်လို့ကျမမျှော်လင့်တယ်။ဘာဖြစ်လဲဆိုတော့ကျမတို့အခုလွတ်တော်ထဲမှာကျမခဏခဏကျမတို့ဟိုပါတီဝင်တွေကိုပြောပါတယ်။ကျမတို့ဟာအခုဥပစင်စင်ပြည်သူလွတ်တော်ထဲမှာကျမတို့39ယောက်ပဲရှိတယ်။ဒါပေမဲ့လည်းကျမတို့တင်တဲ့အဆိုတွေအောင်မြင်ခဲ့တာတွေလည်းရှိတယ်။အဲ့တော့ကျမပြောတယ်ဒါပူပေါင်းဆောင်ရွက်မှုမရှိဘဲနဲ့ကျမတို့အောင်မြင်နိုင်မှာမဟုတ်ဘူး။တယောက်နဲ့တယောက်ပူပေါင်းဆောင်ရွက်ရမယ်။ဒီလိုလို39ယောက်ထဲနဲ့ကိုလိုချင်တဲ့အဆိုတွေကိုအောင်မြင်အောင်လုပ်နိုင်တယ်။အဲ့တော့ကျမတို့ကဒီလိုတော့လွတ်တော်ထဲမှာအလုပ်လုပ်တဲ့အခါမှာဟိုသူ့ပါတီကိုယ်ပါတီမကြည့်ဘဲနဲ့လုပ်တဲ့အလုပ်တွေဟာတန်းပြေအတွက်အကျိုးရှိမလားဆိုတာကိုအဓိကထားပြီးတော့ညီညီညွတ်ညွတ်နဲ့ဆောင်ရွက်သွားလို့ရှိလို့ရှိရင်ကျမတို့အတွက်လည်းကောင်းတယ်တခြားပါတီအဖွဲ့အစည်းတွေလည်းကောင်းတယ်ဒါပေမဲ့ဒါတဲ့အားလုံးတဲ့ပို့ပြီးတော့အရေးကြီးတာနိုင်ငံအတွက်ကောင်းတယ်အဲ့ဒီလိုကျမတို့လုံနိုင်ကြနိုင်အောင်လို့ပြင်မြောက်အောင်လို့ကျမတို့ကိုဥဆောင်မှုပေးခဲ့တဲ့ကျမတို့ပြည်သူ့လွတ်တော်ဥက္ကဋ္ဌကြီးဒုရဦးချွေမန်းနဲ့နောက်အမျိုးသားလွတ်တော်ဥက္ကဋ္ဌကြီးဦးခင်အောင်မြို့ကျမအများကြီးကျေးဇူးတင်ပါတယ်ဒီလိုညံ့ညတာတာညီညွတ်မှုကိုရှေ့ထားပြီးတော့လုံဆောင်ပေးတဲ့ဥက္ကဋ္ဌတွေကြောင့်ကျမတို့တော်တော်တွေမှာလောကကံရတာအစီအပြုံတို့မကဘူးကျင်းတတ်မှုတွေအများကြီးရှိပါတယ်အဲ့တော့အခုလို့အစကောင်းရင်အနှောင်းသေးကြတယ်ဆိုလို့ကျမတို့ကလွတ်တော်မှာစပြီးတော့လုပ်ခဲ့ရတာတွေကကျင်းတတ်မှုတွေရှိတဲ့အတိုင်းပဲဆက်ပြီးဆက်ပြီးကျမတို့လွတ်တော်အတွင်းကရောလွတ်တော်ပြင်ပကရောနိုင်ငံရေးလုပ်နေတဲ့ပုဂ္ဂိုလ်များရောအခြားအလုပ်တွေလုပ်နေတဲ့ပုဂ္ဂိုလ်များကျမဖြူရောဝန်ထမ်းတွေစီးပွားရေးသမားတွေတာမန်ပြည်သူတွေအားလုံးဟာပူပေါင်းပြီးတော့ကျမတို့နိုင်ငံရဲ့အကျိုးဒ
ထမ်းဆောင်မှာဒီလိုကျွန်တော်ဆန္ဒပြုနေမိကုန်းချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်